ช่างงมยุ่งมาลูนในทุกแต่เดมยุ่งในจอมยามยามาปูด้วยลูนารีก็ด้วยนิยาบาบีและชีเชนดีดอมยุ่งในคนยุ่งในก็ด้าสเตย์แต่ห้องแต่มาท้าบารีจีเรนกูเซปูด้วยลูนาต้องถ้าปูเรศวยอริมยุ่งในก็สเตย์แต่ห้องลงเมลโลเลยดองเซนซูจีกับเจ้าทาราชิบารีถ้าจังนอกจากสเตย์แต่ห้องแต่มาเมยุ่งในรีเลยตู้ลานในเวชินีบารีสเตย์แต่ห้องแต่มาทายยุ่งในรีมาก็จะมาอีกตัวบลูมยุ่งในซีซันสามนี่เลยสุราก็ตัดทิ้งยาอยู่นี่เลยคิงยังยังก็สัตว์มีมีจีบาเมชฮัลโหลโอเคညီမလေးအခုပေါ့နော်စတေးတာဟုံးတက်မှတ်ထားတဲ့ဒီမျိုးနယ်တွေမှာမြင်တွေ့ရတဲ့အခြေအနေလေးကိုပြပြပေးပါအောင်ရှင်ဟုတ်ကဲ့ဟုတ်ညီမဒီမနက်ဆိုလို့ရှိရင်ဒီတိုက်ဂီတာမျိုးနယ်နဲ့ဒီဘယ်ဆိုတော့မျိုးနယ်နဲ့ပေါ့နော်အဲ့လိုတွားကြည့်ကြည့်တဲ့အခါဆိုလို့ရှိရင်ဒီတိုက်ဂီတာမျိုးနယ်မှာဆိုလို့ရှိရင်ဖွင့်ထားတဲ့လက်ဖေးဆိုင်တွေပေါ့နော်ပါစစနစ်နဲ့ရောင်းချရမယ်ဆိုပြီးတော့မှဟိုစိုင်းမုတ်တွေကတ်ထားတယ်ပြီးလို့ရှိရင်စိုင်းတွေမှာလည်းထိုင်တာမရှိတော့ဘူးပေါ့နော်ပြီးလို့ရှိရင်လမ်းတွေမှာဆိုလို့ရှိရင်လည်းသူတို့အနေနဲ့ဟိုလမ်းတွေကိုပိတ်ထားတယ်ပေါ့နော်လမ်းတွေကိုပိတ်ထားတယ်ပြီးလို့ရှိရင်လမ်းတွေရဲ့ထိတ်မှာဆိုလို့ရှိရင်တာဝန်ရှိသူတယောက်ကထိုင်နေရရှိပေါ့နော်ထိုင်ပြီးတော့သူတို့လမ်းတွေတခြားလူမဟုတ်ရံပေါ့စစ်စစ်တာတွေအဲ့လိုမျိုးတွေလုံဆောင်နေတယ်ပြီးလို့ရှိရင်စားတောက်ဆိုင်တွေလက်ဖေးဆိုင်စားတောက်ဆိုင်တွေပြည်ယာဆိုင်တွေအကုန်လုံးကိုလည်းပါစစနစ်နဲ့ရောင်းချမယ်ဆိုပြီးတော့မှသူတို့လည်းကြီးညာထားတယ်ဟိုဈေးတွေမှာဆိုလို့ရှိရင်လည်းဟိုဈေးရဲ့အပေါက်ကမှာပေါ့နော်ဟိုမတ်စမတ်တပယ်ဝင်ခွင့်မပြုဘူးဆိုတဲ့စာရေးလည်းကတ်ထားတာလေးမျိုးရှိပါတယ်ရှင်ပြီးလို့ရှိရင်လမ်းတွေမှာတော့ဟိုတော်တော်လာလာလူတွေကတော့မတ်စ်တက်ထားတာတော့တွေ့ရပါရှင်ဒါပေမဲ့လည်းမတ်စမတ်တက်တဲ့လူတွေလည်းရှိနေပါသေးတယ်ရှင်ဈေးတွေမှာအခုမြင်တွေ့ရတဲ့ပေါ့နော်လက်ရှိအခြေအနေကရောဘယ်လိုမျိုးရှိလဲဆိုတာပြောပြပေးပါအောင်ရှင်ဟုတ်လက်ရှိဈေးတွေမှာဆိုလို့ရှိရင်အကောင်လုံးကတော့ဖွင့်နေပါတော့ဒီတိုက်ဂီတာမျိုးနဲ့လွတ်တော်ကိုယ်စားလှယ်ကိုမေးကြည့်တာခါကျတော့တို့ဒီမနက်အစည်းအဝေးလုပ်နေတယ်ပေါ့နော်အစည်းအဝေးလုပ်ပြီးတော့ result ကတော့ဒီမနက်နောက်နေ့ကျရင်ဈေးတွေကိုဆိုလို့ရှိရင်အသားပေါ့နော်ဟိုစားသောက်ကုန်ပစ္စည်းတွေကိုပဲရောင်းဝယ်ပြုတော့မယ်တခြားဆိုင်တွေကိုပိတ်တော့မယ်ပေါ့နော်ဟိုကုန်ပစ္စည်းကုန်ပစ္စည်းအထည်တွေပေါ့နော်အဲ့လိုပစ္စည်းတွေရောင်းတဲ့ဆိုင်တွေအဲ့လိုဆိုင်တွေဆိုလို့ရှိရင်တို့ပိတ်ဖို့အတွက်လျှောက်ဆောင်နေတယ်ပြီးလို့ရှိရင်လမ်းမပေါ်မှာလည်းပေါ့နော်လမ်းမပေါ်မှာဖွင့်ထားတဲ့အချုပ်ဆိုင်တို့တခြားဆိုင်ပေါ့နော်ဟိုဟိုစားသောက်ကုန်ပေါ့နော်လူတွေနဲ့ essential မဖြစ်တဲ့ဟာပေါ့အဲ့လိုဆိုင်တွေဆိုလို့ရှိရင်ပိတ်ဖို့အတွက်တို့လှုပ်ဆောင်လှုပ်ဖို့အတွက်တို့ဒီနေ့အစည်းအဝေးချမှတ်တယ်လို့ပြောတယ်ရှင်ဒီတိုက်ဒီပဇွန်တော်မျိုးနယ်မှာဆိုလို့ရှိရင်အခုလက်ရှိမှာတော့ဈေးတွေတော့နော်ပဇွန်တော်စင်းနဲ့ရေကျော်စင်းနှစ်ခုစလုံးကတော့လက်ရှိဖွင့်နေသေးပဲဖြစ်တယ်တို့နေနဲ့တော့ဆိုင်တွေကိုပိတ်ခိုင်းတာမျိုးတော့မရှိသေးဘူးပေါ့နော်စီပင်တရားအုပ်ချုပ်ရေးမှုကိုမေးကြည့်တာကြတော့ဒီစီပင်တရားပြောတာတော့တို့နေနဲ့ဒီပေါ့နော်အလှကုန်ပစ္စည်းအလှကုန်ဆိုင်တွေအထည်ဆိုင်တွေပစ္စည်းဆိုင်တွေကိုလက်ရှိမှာဆိုလို့ရှိရင်ဖွင့်နေထားသေးပဲဖြစ်တယ်ဒါပေမဲ့တို့နေနဲ့လည်းဒီဆိုင်တွေပေါ့နော်မြစ်တာရက်ခံထားတယ်ပေါ့ပိတ်ခိုင်းပိတ်သိမ်းဖို့တော့တို့နေနဲ့ဆားပတ်ထားတာမရှိဘူးလက်ရှိမှာတို့ဖွင့်ထားတယ်ဒါပေမဲ့လည်းတို့ကိုမဖွင့်ဖို့အတွက်မြစ်တာရက်ခံစားပို့တယ်နောက်နေ့ကျတော့နောက်နေ့ဆိုလို့ရှိရင်တို့နေနဲ့လည်းတဖြည်းဖြည်းပိတ်သွားမယ်လို့လည်းတို့နေနဲ့ယူဆတယ်လို့ပြောပါတယ်ရှင်ဟုတ်ကဲ့ဒါဆိုရင်ပေါ့နော်ဒီရက်ွက်တွေထဲမှာရောဒီဈေးတွေမှာရောပေါ့နော် mass matter လို့အရင်ယူဆောင်ရွက်တာတွေနောက်ပြီးတော့အသိပညာပေးတာတွေရောလုံဆောင်နေရမျိုးတွေရောတွေးခဲ့လားရှင်ဟုတ်ကဲ့ဟိုအခုဆိုလို့ရှိရင် mass matter တာတို့ကလိုက်ဖန်းနေရရှိရဲဒါပေမဲ့လည်းလက်ရှိအခြေအနေမှာဆိုလို့ရှိရင် mass matter တဲ့လူတွေကလည်းရှိနေသေးပဲပေါ့ဒါပေမဲ့လည်းကုရင်ကုဆတ်လူနာတွေတိုးလာပြီးတဲ့နောက်ပိုင်းမှာတော့လူတွေတော်တော်များများက master လာကြတယ်အခုဈေးတွေမှာဆိုလို့ရှိရင်ညီမအခုလက်ရှိပေါ့နော်10ဈေးသွားခဲ့တယ်ပေါ့အဲ့ဈေးတွေမှာဆိုလို့ရှိရင်လည်းဟိုလူရှင်းလို့လာတော့မသိဘူးပေါ့နော်တို့တွေနဲ့ mass matter တဲ့လူတွေဈေးရောက်တဲ့လူတွေပေါ့နော်ဈေးရောက်တဲ့လူတွေအနေနဲ့ mass matter တာကိုတွေးရတယ်ဒါပေမဲ့လည်းဈေးတွေရဲ့ထိတ်မှာတော့ mass matter ရဲ့အရေးယူဆောင်ရွက်မယ်ဆိုပြီးတော့တို့တွေနဲ့ရေးသားထားတာတွေရှိရဲဒီလိုဒီပဇွန်တော်ဈေးမှာဆိုလို့ရှိရင်ပဲဈေးဝယ်မဲ့ပြည်သူတွေလိုက်နိုင်ရမယ့်အချက်တွေနဲ့ပြီးတော့ဈေးရောင်းတဲ့ပြည်သူတွေလိုက်နိုင်ရမယ့်အချက်တွေကိုလည်းဟိုကတ်ထားတယ်ပေါ့နော်အဲ့ဒါဆိုပေမဲ့ပြည်သူတွေအနေနဲ့ကတော့တချို့ပြည်သူတွေကတော့လိုက်နာမှုတော့ရှိပါရဲ့ရှင်ဒါပေမဲ့လည်းဟိုတချို့လူတွေကြတော့လည်း mask ပဲတတ်ထားတာရှိရဲ့တချို့လူကြတော့နှာခေါင်းရောက်နေရအဲ့လိုလူမျိုးလည်းတွေ့ရတယ်တချို့သူတို့ကြတော့သူတို့အသက်ရှူကျက်လို့လားတော့မသိဘူး face shield ပေါ့နော်အဲ့ဒါလိုမျိုးပဲတတ်ထားတာတွေ့ရပါတယ်ရှင်ဟုတ်ကဲ့အခုလိုဖြေကြားပေးအတွက်ကျေးဇူးပါညီမလေးဒါကတော့ရန်ကုန်မြို့စတေးတာဟောင်းလို့ထားတဲ့မြို့နယ်တွေရဲ့အခြေအနေတွေကိုသတင်းရယူနေတဲ့ခင်းငင်းညံကိုဆက်သွဲမေးမြန်းထားတာဖြစ်ပါတယ်ဆက်လက်ပြီးတော့လည်းသတင်းတွေကိုတင်ဆက်ပေးအောင်ပါရှင်